အားလုံးပဲမင်္ဂလာပါကျွန်တော်တော့ Era Provider ဆရာချစ်ပဲဖြစ်ပါတယ်ဒီနေ့တော့ကျွန်တော်တခြား found တွေထပ်ပြီးတော့ Training School နဲ့ Training School ထဲမှာပါဝင်မဲ့ found တွေကိုထပ်ထည့်မယ်ပြီးလို့ရှိရင်ကိုကိုနဲ့အသုံးပြုမှုတွေပြောအောင်မယ်အဲ့တော့မပြောခင်ကျွန်တော် program တစ်ခုစဆွဲပြီးဆိုလို့ရှိရင်ဘာကအရင်စလုပ်ရလဲလို့ကျွန်တော်တစ်ချက်ပြောပြမယ်ပထမတော့ကျွန်တော်တို့လည်းဒါ programming စလိုက်တော့ကဘာထင်ရလဲဆိုတော့ဒီရှေ့က UI ကနေပြီးတော့အရင်ဆွဲရမယ် UI ကိုအရင်ဆွဲထားရမယ်ပြီးမှဟိုဘက် channel ဟို database ပိုင်းတွေလောက်ရမယ်လို့အဲ့လိုမျိုးယူဆခဲ့တယ်ပေါ့နော်ဒါမကျွမ်းကျင်တော့ကအခုကျတော့တကယ်လက်တွေ့ရတော့အဲ့လိုမဟုတ်ဘူး software တစ်ခုရေးဆွဲပြီဆိုလို့ရှိရင်ကျွန်တော်တို့ကိုရေးမဲ့ software ကဘာ software မျိုးလဲဒါဆိုအခုလောဆို training school ပဲထားပါတော့ training school ဆိုလို့ရှိရင်ကျွန်တော်သင်တန်းကျောင်းမှာဘာတွေလုပ်လဲတကယ် real world မှာအသုံးပြုနေတဲ့ domain knowledge တွေသိထားရမယ်ဒီ training school နဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေကိုသိထားရမယ်စသည်ဖြင့်ပေါ့နော်အဓိကအချက်လက်တွေကိုအရင်သိထားအဲ့ဒါပြီးတော့သိပြီးမှကျွန်တော်တို့အဲ့ဒီအလုပ်ဒီ training school သင်တန်းကျောင်းတွေနဲ့ပတ်သက်တဲ့အားတွေကို requirement သွားကောင်းအောင်မယ်ကျွန်တော်သင်တန်းဖွင့်နေဆိုပါဆိုသင်တန်းဖွင့်နေဆိုလို့ရှိရင်ကျွန်တော်ကျောင်းသားregister လုပ်ရတယ်သင်တန်းသားတွေကregister လာလုပ်ရပါတော့ register လုပ်တဲ့အခါသူ့ရဲ့အချက်လက်တွေကျွန်တော်ဖြည့်ပေးရတယ်ဖုန်းနံပါတ် email တွေသူ name စသဖြင့်ပေါ့နော်အဲ့ဒါတွေဖြည့်ပေးရတယ်ဖြည့်ပေးပြီးလို့ရှိရင်သူသင်တန်းကြေးသွင်းရတယ်သင်တန်းကြေးသွင်းပြီးလည်းကျွန်တော်တို့ receipt ဖြတ်ပေးပြီးတော့ receipt ဒီဟိုဟာပေးရတယ်ပြီးရင်အဲ့မှာသူသင်တန်းတဲ့ဘယ်တန်းကိုတက်မှာလဲဘယ် class ကိုလဲပြီးရင်ဘယ်ချိန်ကိုလဲစသည်ဖြင့်ပေါ့နော်အဲ့ဒါတွေလည်းပဲဒီလိုလုပ်ငန်းစဉ်တွေကိုအကုန်လုံးသိပြီးမှကျွန်တော်တို့သိမှအဲ့ဒီဟာတွေကိုသိလဲသိရမယ်ပြီးလို့ရှိရင်ကျွန်တော်တို့ requirement ကောက်တယ်လို့ပြောပါတော့เนาะအဲ့ဒါကိုအသေးစိတ်ချက်လက်တွေကိုကျွန်တော်တို့ like ဆွေးစီဥမာဒီသင်တန်းကျောင်းမှာကတချို့တူတော့မတူတချို့ကြလို့ရှိရင်ဒီတန်းကိုပဲကျွန်တော်တို့ session တွေနဲ့ခွဲဖွင့်တယ်ဘယ်ချိန်အချိန်ဘယ်လောက်ကနေဘယ်လောက်ထိဘယ်တန်းရှိတယ်ဒီတန်းကိုပဲအတန်း AB စသည်ဖြင့်သူတို့ခွဲတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ class ပေါ့နော်အတန်းအဲ့ဒီ class မှာကျွန်တော်တို့ဘာ course တွေသင်တာလဲဟိုမှာကျွန်တော်တို့programming class ပဲထားပါတော့ programming class မှာဆိုလို့ရှိရင်C# language တွေသင်တယ် C# course တွေသင်တယ်ပြီးလို့ရှိရင် Java တွေသင်တယ် PHP သင်တယ်စသည်ဖြင့်ပေါ့နော် web design တွေစသည်ဖြင့်အဲ့လိုမျိုး course တွေခွဲသွားတယ်အဲ့ဒါမှတချို့ကြတော့မဟုတ်တော့ဘူးတချို့ကြတော့ title ပဲနဲ့ကျွန်တော်တို့ခွဲပါပဲဒီ C# ဒီ class မှာ C# class မှာဘယ်ချိန်ကနေဘယ်ချိန်ထိကဒါဘယ်တန်းဘယ်ချိန်ကနေဘယ်ချိန်ထိတန်းရှိတယ်ဘယ်ချိန်ကနေဘယ်ချိန်တန်းရှိတယ်အတန်းတွေခွဲတင်တာပေါ့နော်တက်မဲ့သူများတဲ့အတွက်ကြောင့်မလို့အဲ့လိုမျိုးကိစ္စတွေလည်းတချို့ကြတော့လောက်တာရှိတယ်အဲ့လိုမျိုးဟာတွေကိုသိပြီးမှကျွန်တော်တို့က database ဒါတွေကိုဘယ်လိုtable တွေခွဲဆောက်ရမလဲအကုန်လုံးclass ဆိုရင် class အတွက် table တစ်ခု course တို့ဆိုလို့ရှိရင် course အတွက် table တစ်ခုနောက်ပြီးတော့ကျောင်းသားအချက်လက်ကိုသိမ့်မဲ့ table တစ်ခု register လုပ်မဲ့ဟာတွေကိုသိမ့်မဲ့ table တစ်ခုပြီးတော့ခါကျပေးမဲ့ဖြတ်ဖို့အတွက် receipt ပေးဖို့အတွက်သိမ့်မဲ့ table တစ်ခုစသည်ဖြင့်ဒီလိုမျိုး database မှာအရင်သွားပြီးတော့အရင်လုပ်ရတယ်အဲ့ဒါ database အရင်လုပ်ဖို့ database table တွေစောက်ဖို့အတွက် database design ဆွဲဖို့အတွက်ကျွန်တော်တို့ကဘာလုပ်လဲဆိုတော့ requirement တွေကောက်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ program တစ်ခုရေးပြီဆိုလို့ရှိရင်အဓိကရေးကြည့်တာက requirement ကောက်ရမယ်သူ့ရဲ့ဟိုရေးမဲ့ software ရဲ့အသေးလောက်ဆောင်တဲ့အချက်လက်တွေကိုအသေးစိတ်သိဖို့လိုတယ်အသေးစိတ်သိပြီးတော့ကျွန်တော် requirement ကောက်ပြီးရင် documentation ရေးပြီးလို့ရှိရင် database design ဆွဲ database design ဆွဲပြီးသွားလို့ရှိရင်ဒါလွယ်လို့ database ကလွယ်တယ်လို့ထင်ရလို့ရှိရင်တော့ documentation တွေအရင်ရေးစရာမလိုဘူးရှုပ်ထွေးတဲ့ဟိုမှာလောက်ဆောင်ချက်တွေအများကြီး table တွေများလာပြီးtable တွေများလာပြီးရင်လောက်ဆောင်ရမယ့်အချက်တွေကများလာပြီဆိုလို့ရှိရင်တော့ documentation တွေရေးပေးရမယ်အဲ့ဒါပြီးမှကျွန်တော်တို့ဒီဘက် C# code ဖတ်ဖို့လာရတာပေါ့နော် code ရေးရတယ်program design တွေဆွဲရတယ်စသည်ဖြင့်ပေါ့ okay loss ဒီမှာကတော့ကျွန်တော်intermediate ပဲဆိုပါစို့beginner လို့တော့မသတ်မှတ်တော့ပါဘူး beginner ဆိုလို့ရှိရင်ကျွန်တော်တို့အခြေခံစတင်ရတဲ့အဆင့်လေးဖြစ်သွားပြီအဲ့တော့ဒီ intermediate ဘိုင်းမှာကျွန်တော်program ရေးဆွဲနည်း database နဲ့ချိတ်ဆက်နည်းdatabase နဲ့ချိတ်ဆက်နည်းပြီးလို့ရှိရင် database ထဲမှာတည်တိုက်တဲ့ဟာလေးတွေကျွန်တော်ထပ်ပြီးတော့ပြောပြရအောင်เนาะအဲ့ဒါကိုရေးပြီးတော့ကျွန်တော်သင်ပေးမယ်အဲ့တော့စပြီးတော့စမယ်ပေါ့เนาะ okay training school မှာကျွန်တော်တို့ခုနကပြောသလိုဆိုဘာပြောရလဲမသိဘူး okay ကျွန်တော်တို့ခုနကပြောခဲ့သလို class တွေရှိတယ်ဒီသင်တန်းကျောင်းတစ်ခုမှာ class တွေရှိတယ် class အောက်မှာဒီ class ဒီအတန်းက class ကဘာလဲဆိုတော့class ကprogramming
programming class ရှိတယ်ပြီးလို့ရှိရင် WB SI web design class တွေရှိတယ်web design class တွေရှိတယ်ပြီးလို့ရှိရင်တခြားကွန်ပျူတာအခြေခံသင်အတန်းတွေရှိတယ်စသည်ဖြင့်ပေါ့နော်အဲဒီ class တွေရှိတယ်နောက်ပြီးတော့ course မှာဆိုလို့ရှိရင်ဘာတွေလဲဆိုတော့ programming class မှာဆိုလို့ရှိရင် C# တွေနဲ့ course ရှိတယ်ပြီးလို့ရှိရင် Java တွေနဲ့ course ရှိတယ်course ကဘယ်ကနေလာလဲဆိုတော့ကျွန်တော်တို့ဒီ class အောက်ကနေ programming class အောက်ကနေလာပါတော့ course ကဒီ programming class တန်းမှာကျွန်တော် C# တွေနဲ့ course တွေလည်းရှိတယ် Java တွေနဲ့ course တွေလည်းရှိတယ်ပြီးသွားလို့ရှိရင်ဘာရှိလဲဆိုလို့ရှိရင် B8B စသည်ဖြင့်ပေါ့နော်ကျွန်တော်ထည့်လိုက်မယ်နောက်တစ်ခုကကျွန်တော်တို့ web design CAS class မှာဆိုလို့ရှိရင်ကျွန်တော်တို့ဘာရှိလဲဆိုတော့ဒီ CSS BNG AVA JavaScript ပြီးလို့ရှိရင်အဲ့ဒီမှာပဲဗာတင်လဲဆိုတော့ ASP. ဒီ design တော့ဒါပဲပေါ့နော်ဟာပါတော့ okay ဒီမှာဆိုလို့ရှိရင်ဒီလိုမျိုးလေးတွေကျွန်တော်သွားမှာပေါ့နော်ဘယ် class အောက်မှာဘယ် course တွေတင်နေဒီ course ကိုတက်ချင်တော့figure ဘလောက်စသည်ဖြင့်ပေါ့နော်အဲ့လိုမျိုးသူကသတ်မှတ်ပေးမယ် okay အဲ့တော့ကျွန်တော်တို့က class ဆိုတဲ့ form ကိုရင်ထည့်မယ်TV design မှာ TV design မှာပြောရင်တော့ပိုပြီးတော့အဆင်ပြေတယ်ဒီမှာတော့ logic ဒီလိုပဲမှတ်ထားလိုက်တော့ class form ရင်ဆွဲမယ် class form မှာကျွန်တော် class name တွေထည့်မယ်class code class name တွေထည့်မယ်ပေါ့နော်အဲ့အတွက်ကျွန်တော် class form ရင်ဆွဲမယ် solution ကိုသွားနေ solution မတွေ့ဘူးဆိုရင်ကျွန်တော်တို့ solution ကိုဘယ်ထဲကနေသွားခေါ်အောင်လဲဆိုလို့ရှိရင်2တွေကမဟုတ်ဘူးview တွေကဖြစ်မယ် view တွေက solution explorer ကိုသွားပြီးတော့နှိပ်ပေးပါအဲ့ဒါမှာ solution explorer okay training school မှာ right click ထောက်ပါပြီးတော့လို့ရှိရင် app ကိုသွား window form မှာCSS class form လို့ထည့်ပြီးဘာလို့ဆိုတော့ class တဲ့ဟာကဒီ C# က keyword ဖြစ်တဲ့ class keyword ကြီးနဲ့သွားတူမှာဆိုတော့ class form လို့ထည့်ပေးလိုက်ပါ okay ပြီးတော့လို့ရှိရင် class form မှာကျွန်တော် component တွေသုံးပြီးပါတယ် component အသုံးပြုရမယ်ဆိုတော့ toolbox ကိုတစ်ချက်နှိပ်လိုက်ပါ toolbox ကိုတစ်ချက်နှိပ် okay general ဆိုတာall window အကုန်လုံးပါလိမ့်မယ်အဲ့မှာခုနကပြောသလို class code နဲ့ class name နှစ်ခုထည့်မယ် label လေးအရင်တင်လိုက်ပါ label ဒီကတစ်ချက်နှိပ်ဒီမှာတစ်ချက်နှိပ်လို့ရတယ် form မှာတစ်ချက်ပြန်နှိပ်ပြီးတော့လို့ရှိရင် class code class name နှစ်ခုဆိုတော့ label ကိုနှစ်ခုထားမယ် control C control V ပြီးတော့လို့ရှိရင် task bar class code နဲ့ class name ထည့်ဖို့အတွက် task bar နှစ်ခုထည့်ပေးပါ task bar control C control V okay အဲ့တော့ label 1ကိုကျွန်တော်နာမည်ပေးမယ် class code လို့နာမည်ပေးမယ် test သူ့ရဲ့ဘယ်နေရာသွားလဲဆိုတော့ label 1တစ်ချက်နဲ့ right click ထောက် property ကိုသွားပါ property မှာ label 1နဲ့သက်ဆိုင်တဲ့ property တွေအများကြီးပါလာပြီအဲ့မှာ label 1ရဲ့ test ထဲမှာ label 1ဆိုတော့ပေါ်နေတာကိုဖြစ်မယ် CORUSS class code class code လို့ပြောင်းပါပြီဒါကြတော့ class name သူ့ကို right click ထောက် property သွား CASS class name okay ပြောရင် test box တွေကိုလည်းကျွန်တော်နာမည်ပေးမယ် test box တွေကိုနာမည်ပေးဖို့အတွက်ကျတော့သူကကျွန်တော် web design တက်ဖို့ဆိုရင်သိလိုက်မယ် ID တို့ပြီးလို့ရှိရင် name တို့အဲ့လိုမျိုးပေါ့နော်သူ့ရဲ့ ID တက်ရှိတယ်ဒီ test box တွေရဲ့ ID ဒီ label တွေရဲ့ ID ဆိုတဲ့ဟာတက်ရှိတယ် name တက်ရှိတယ်ခုဒီဟာကျွန်တော်တို့ပြင်လိုက်တဲ့ class code လို့ပြင်လိုက်တဲ့ဟာဒီ name တို့တတ်မှတ်ထားမယ်သူ့ရဲ့ ID တက်ရှိတယ်ဒီမှာ ID data ဘိုင်းနဲ့ name ဆိုတာကကျွန်တော် ID နဲ့အတူတူပဲလို့မှတ်ထား right click ထောက် property ID အမှာ task box 1ဆိုတဲ့ကောင် DAD CASS okay ဒီ data ဘိုင်းရဲ့အောက်က name ဆိုတဲ့နေရာသူ့ရဲ့ ID ပေါ့နော် ID အဲ့ဒီနေရာမှာကျွန်တော်တို့ space တွေမချနဲ့ဒီနေရာကို space လုံးဝမချနဲ့
swim ချပါနဲ့ပြပါဒီ test မှာတော့ speech ချလို့ရတယ်နောက်တစ်ခု class code ပြီးသွားရင် class name သွား about 2ဟလာတစ်ခုနဲ့တစ်ခုလည်းတူလို့မရအောင်ကျွန်တော်ဒီအပေါ်က class code ကိုဒီ class code ကိုပေးခဲ့တဲ့ဟာကိုအောက်က test box ကိုဒီ class code လို့ကျွန်တော်ပေးကြည့်အောင်စီစဉ်ပြီးဆက်ပြီးရင်ဘေးမှာတစ်ချက်လောက်နေလိုက်property value is not valid ကျွန်တော်တို့အဲ့လိုမျိုးသွားပေးလို့မရဘူးတဲ့ဘာဖြစ်လို့ဆိုတော့ဟိုရှေ့မှာပေးထားပြီးသားနာမည်ရှိနေတဲ့အကြောင်းမို့အဲ့ဒီ ID ဒီ ID နာမည်တွေကိုကျွန်တော်တို့ကလုံးဝတစ်ခုနဲ့တစ်ခုတူအောင်လို့ဒီ font တစ်ခုထဲမှာပေါ့နော် font တစ်ခုထဲမှာတူအောင်လို့ပေးလို့မရဘူးဒါဆိုရင်သူ့ကိုဒီ HDCLES class name လို့နာမည်ပေးလိုက်ပါ class name ဒါ class ကို class name okay pattern ထည့်မယ်ကျွန်တော်တို့ C တွေပါလို့အောင်လို့ pattern တွေထည့်မယ် pattern ဆိုလို့ရှိရင် pattern okay pattern လေးကိုဒီလိုဆွဲထည့်လို့ရအဲ့လိုမဆွဲရင်တစ်ချက်နေတာနှိပ်ပြီးတော့ဆွဲထည့်လိုက်ပါဒီလိုလဲဆွဲထည့်လို့ရတာပဲပြီးရင် control C control V control V ကျွန်တော် pattern C update delete ထည့်မယ်ပြီး test name မှာ pattern 1လို့ပေါ်နေတယ်အဲ့ဒါကို SAVE C လို့ပေးလိုက်မယ် C လို့ပြောင်းသွားပြီလို့ရှိရင် BTN SAVE BTN လို့ထည့်တာက pattern ဆိုတဲ့ဟာကိုအတူကောက်အနေနဲ့ထည့်တာပေါ့နော်ဒါ naming style နဲ့ကြောက်အောင်လို့ကျွန်တော်အဲ့လိုပေးရတယ် test box ဆိုရင် TAT label ဆိုရင် IPL စသည်ဖြင့်အဲ့လိုမျိုးပေးပြီးပါပြီးရင်ဒုတိယ pattern ကိုတွားရအောင်BTN UBTAD update လို့နာမည်ပေးပြီးရင် UBTAD update ဒါပဲသူ့ရဲ့ property ကိုတွား right လေးထား property သူကြတော့ဒီ delete သူ့ID ကို BTN DELT delete လို့ပေးလိုက်ပါခေရပြီတော့ save လုပ်မယ်ဒီထဲမှာ class code class name ရိုက်တယ်ပြီး save လုပ်မယ်ဒီဘယ်ထဲဝင်သွားမယ် update ကိုပြင်ချင်တဲ့ဟာကို test out ဆွဲတင်မယ်ဆွဲတင်ပြီးတော့ update လုပ်မယ်ဖြတ်ချင်တာကိုဆွဲတင်ပြီးတော့ delete လုပ်လိုက်မယ်ပေါ့နော် okay ဒါဆိုလို့ရှိရင် component တွေသုံးဖို့အတွက်2 box ထဲမှာရှိတယ်မှာဘာရှိလဲဆိုတော့ pattern တွေရှိတယ် check box တွေရှိတယ်ပြီးရင် check box ချက်လေးပေါက်တွေရှိတယ်ပြီးရင် color တိုင်းတော့တွေအများကြီးရှိတယ်ကွန်ပျူတာပေါက်တွေလည်းရှိတယ်အဲ့ဒါတွေကိုဂျုံလို့ကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်ဒီနေ့တော့ကျွန်တော်ဒီလောက်နဲ့နားပါ